Nel Lili Pollo no va. Che puesta vaya, no? Che vaya, no? Era una puesta de Navino. Vabbè, vabbè. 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 Vabbè, We are one lava. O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 ne ไอ้ตัวนี้ซะไปดูบีเวลาเลยเวลาเนาะเดี๋ยววะเวลาเนาะมาดูวะโอเวอร์เนาะวะโอเวอร์นี่ดูสวยไล่อ่ะไงโอเคป่ะโอเคป่ะเฮฟวี่บอดี้โอเคป่ะโอเคป่ะโบร มาดูวันออเวอร์เนาะวันออเวอร์วันออเวอร์โอเคแล้วบรูกระดงนี่มาไปได้บีกระดงนี่มาไปได้นะกูเชิญเรียกไปก่อนเนาะแกตู้วันมาเพชรเทพบ่กูเนาะพี่ได้เลยเนาะก็มาเลยกระดงนี่เนาะเป็นได้เสร็จวิญญาณได้ถ่องแล้วเนาะมาวันออเวอร์ วันออกมาเนาะวันออกมาเนาะเอ้ยได้ยังบางตัวได้ไหนกันเนาะตัวกูมาตัดได้ยังไหนกันเนาะมาดูวัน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 ม
มาตัวมาตะตายอยู่ตัวเนี่ยเนาะตัวมาไลซ์ซาบิโทรไปเนาะมาไปเลยพี่มา1 2บามา1 2บาเออไปเลยพี่เอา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 ไปเล
ma tu wa ma ke koma ni de mpo wo lo yo no ke ma tri wa ma ma tri wa ma ခွေးဘူးကတော့တော့ရှောက်မှားပဲနော်ခွေးဘူးဖြစ်သွားပါရဲ့နော်ခွေးဘူးမှာနှလုံးဖြစ်ပါပြီပတ်တိုင်းဖတ်ပါဟေးဘီမာမ 1-3 ပါ 1-3 ပါ 1-3 ပါမ 1-3 ပါအကားလည်းမငြိမ်းမရဘူးဒီလိုမငြိမ်းဘူးငြိမ်းအောင်လို့မဟုတ်ဘူးနော်ကောင်းပါတယ်မိုက်တော့ကြာကြပါ3ဝဲပါမ 3 ဝဲပါပါတယ်3ဝဲပါရေနော်ဒီလိုလေးပေါ့ပါလေ1-3 ပါ1-3 ပါ1-3 ပါနော်မိရေနံပါတ်8မကော3ဝမ်းပါဗျာနော်3ဝမ်းပါ3ဝမ်းပါဒီနေရာလေးမှာပဲရက်နေတယ်နော်
ဟမ်အော်ခွေးဘူးကဖောင်းပါတယ်ခွေးဘူးကဘာမလဲဝေးယူခွေးဘူးကဖောင်းပါတယ်အော်ဒိုင်တယ်ခဏခေါ်တယ်ပါလေမဖိုးဝမ်းပြသွားပြီနော်ဖိုးဝမ်းပါမဖိုးဝမ်းပါဗျာနော်ခွေးမဖတ်လို့ပြရတယ်ဒီကလတ်ရှုပ်ရေဘူးရောက်နေပါပြီနော်ဒီကလတ်ရှုပ်ကယူဖို့ခံပြီးပါလားခလန်းလုံးကောင်းပါခလန်းလုံးယူရတာတော့ဘယ်နှခါနိုင်လို့လဲအကောင်လောင်းနေဆလောက်ဘယ်ခေါ်တော့တာလဲဟုတ်ငါမရတော့လမ်းကျုံတော့ဘာတောင်ဘိုးမပြတ်ပါဘူးတောင်းလျော်ပြရလို့ချက်ပါတယ်ဘိုးမပြတ်ဘူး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 เด้ปอกเลยมั้ยเนาะเวบูซาเวะตะลงปอกวะเนาะอะมาทูปูวะเนาะเวบูซาเวะน้องเนี่ยโคชิตุลันจาเรโอปอกวะชิตุลันจาเรจ้ะมาทูปูวะเด้ฮะไม่ตีโหอ่ะไม่ตีโหอ่ะนักเหรอจ้ะลันญูเลตะทูๆเนี่ยไอ้กองเนี่ยเนาะเด้ๆนี่มีดาเลยมั้ยเนาะ3 4ไม่ผิดได้ป่าวเนาะเดี๋ยวมีดาเลยเนาะမားရပါတော့ဗီလာနီတို့ဘက်ကအမားယူနေများနေပါနော်မကောဖိုးတူပါဖိုးတူပါပြန်ရတယ်နော်အမဖိုးတူပါဖိုးတူပါပတ်တာမတီရောမတီရောမတီရောတူဖိုးပါเย้เย้เย้มาเป็นว่าเลย3 4ป่ะแทบปอกเลยมาเนาะมา3 4ป่ะมันก็จะไม่อยู่เออแล้วมันไม่อยู่มา3 4ป่ะ3 4ป่ะเตเรพูดได้จริงๆเนาะမတူ4 off ပါမတူ4 off ဖြစ်သွားပြီနော်မတီအောင်ဟာမတီအောင်ဟာအဲမတူ4 off ပါပဲနော်ခွေးကစားပြီးထိုးပါမယ်အော်30ရှိတာပြီเออไปแล้วนะครับไปแล้วไปแล้วแล้วฮะผมบอกไปอ่ะเนี่ยชื่อเลยเนาะมันเนี่ยงามไปอ่ะเลยอ่ะไม่ได้ดีเนี่ยเอาล้างอยู่แล้วอ่ะพี่ดอตานะดอตาควยไอ้คนเผาะๆเลยมันเนี่ยงามไปอ่ะเลยพี่ดอตาอุ๊ยเว้ยนี่มันเนี่ยงามไปอ่ะมันเนี่ยงามไปอ่ะดอตาควยโดนมาเลยครับคุณนี่โฟออเวอร์มาดูโฟออเวอร์มาดูโฟออเวอร์เอมิเกียอยากจะได้มั้ยโฟออเวอร์นะครับเนี่ยแล้วเนี่ยชี้ก็แล้วเนี่ยไปแล้วไปแล้วเนาะเอาดิเปียไปแล้วนะครับโฟออเวอร์โฟออเวอร์อูจวยเนี่ยเอมิเกียอยากจะล่ะอ่ะเนี่ยมาดูโฟออเวอร์ฮัลโหลไปครับครับว่าจะมาชิมที่ที่มาเลยนะมาพี่4ออมัดดูบาเจ็ดออขึ้นมาบาเนาะ4ออมัดดูบา4ออบาเดี๋ยวชิได้แหละอะกูก็တော့กวนแน่มาบินานี่เบิกก็นี่ไป18ปีนี่เว้ยเนาะมัดดูเด้อกูจะนี่ไปเนี่ยบาเนาะโซบาร์เลยเนาะอยากเจอโฟออบาร์เลยเนาะ4ออบาร์เลยเนาะ4ออบามาดู4ออบาร์ดูซาเบ้ทุ่มเนี่ยโดนนี่แกมา5 4ขึ้นไปมาแล้ว5 4ขึ้นไปเนาะ5 4ขึ้นไปเนาะโอเคมาแล้วเอมิเลียอยากจะอู้จ้วนนี่ပြောได้อันใดแม้ดิก็จะทีนี้โทรตัดไปเนาะมาแล้ว5 4ป่ะ5 4ป่ะเว้ยไม่เอาโกเว้ยอยู่บ้านแน่ลูก
တိုင်းမခေါ်ရပါတယ်ရေလောင်းနေရတယ်ကျွန်တော်ခေါ်တာကြည့်တူချင်းနဲ့တော့တော့ပြန်ရေလောင်းနေရပါတယ်ဘယ်ရမှာပြောဟမ်မ54ပါ54ပါဘာလို့ပြန်လာနေခဲ့လဲဟုတ်တယ်ပြပူပူမေးရတယ်မ54ပါဒါကြီးပြတော့ဘယ်မှာမရှိသေးဘူးကျွန်တော်ဘယ်မှာမရှိသေးဘူးကျွန်တော်မမောဘူးဟာရေဝါဝေးပါလေမကော4 5ပါ4 5ပါလောက်လေနဲ့လီ1900ဟာဝေးပါလေတသားကြီးစားပြဝေးသွားရတယ်နော်အမကတော့ကျွန်နေပဲပဲဆရာဝေးသွားပါလားနှစ်ပါထုတ်သွားရတယ်နော်600ရပါပြီဟာမင်းတို့ကချက်ရအလုံးအလုံးကဲအတားကြီးကဲအမတော့စစ်ဖို့ဖြစ်သွားပြီနော်မစစ်ဖို့ပါမစစ်ဖို့ပါဗျာနော်ဟုတ်တယ်မတိရောကမတိရောကကိုသူစင်းရည်ကဲတော့ပါတော့ဒါကူကတော့ကြာခဏလို့ဗဖို့စစ်ပါဖို့စစ်ပါဖို့စစ်ပါဗျာနော်ကျောင်းနော်ကိုယ်စီကသူကထိသာတက်လာတက်မနေ့ကတက်လာချက်နေဒီပေါ်နေတော့ဆက်ပြီးတော့ပြရမယ်ရှင်နေရကိုမှာတတိုင်းကတော့ဘယ်ဘက်ကမှမရတော့ဘူးเนาะကျွန်တော်ကြည့်ပါတော့ပြီးပြီအောက်ပါလေဗျာเนาะကျွန်တော်ဒီလိုဆက်နေတော့ပြောတော့ပြောမှာတော့လောတယ်ပြောင်းလို့ကြောက်လို့ကြောက်လို့မတိရောကြောက်လို့နေနေပြောင်းလို့ကြောက်လို့ဒီတင်ပါလေကွာ။ကဲမဖိုးစစ်ပါဗျာနော်။အိုင်ဖုန်းပြောသူစစ်တယ်။ဖိုးစစ်ပါဗျာ။ဟုတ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 ်ပါဗျာ။ဆောင်းပြီးအပ်ပြီးနေတယ်နော်။ဒီဘက်ပေးရ။ဘယ်လိုငါပေးရ။ငါပေးပါကနော်။ဟေးအမလေးဂွင်းစိမ့်နေတော့ဖြစ်တတ်တယ်နော်ရောမလေးသူကြီးစားမယ်စားတယ်ဆရာကြီးကဒီကဲမကောင်းဘူးဆရာကြီးကလာဆူဖို့ကြောက်ရောမဆူဖို့ပါကြည့်ပါနော်ဒီတယောက်ပဲခိုင်းပါလိမ့်မယ်မာပီတာပြီတသားကြီးကဲနေဗျာဆက်ပြီးဟိုးဆက်ပါတော့တသားကြီးနေဗျာအားလေရရရဟောက်ဆိုးပဲဟဲ့နည်းတပွဲရှုံးလိုက်ဖိုးစစ်ပါနော်ဘာဖိုးစစ်ပါမဖိုးစစ်ပါဖိုးစစ်ပါနည်းသုံးလို့ဘာမှမလုပ်ရဘူးဘာကချောင်းမဲ့ပဲရတယ်ဘောင်းလိုက်တဲ့လုံးနော်ဟာကောက်ချုံရက်ဆက်ပါမနေ့ကချောင်းမဲ့ပဲရတယ်မတိယုံးဟာမတိယုံးဟာစလိပ်ပါရတာနော်ဒီနေ့စလိပ်လိုက်တာပဲကိုခွေးလို့ငေါ့တာသူ့ဟုတ်လို့ကဲအမတော့7ဖို့ပြသွားပြီနော်မတ်မတ်ထပ်တက်ပြီဗျာနော်ခေပူလို့7ဖို့ပြမတ်ဆန္ဒယူဒီမှာပါ7ဖို့ပါဟုတ်ပါတယ်ဗျာဆောင်းပြီးခေါင်းတော့မရှိသေးပါဘူးနော်ဟောပါဆက်လိုက်တဲ့အတိုင်းမြင်လည်းမရရောဘာမြင်ရောကဲကျွန်တော်ပြောသလိုပါကနော်8ဖို့ပြသွားပါတော့8ဖို့ပါမအိတ်ဖိုးပါဗျာနော်တရတော့ကွဲမှာဆိုတော့ခလူးရဲ့စာပြစ်ကနည်းလှုပ်လှုပ်တယ်ဗျာနော်ဘယ်တော့မယ်ဟိုတော့မယ်ဒီတော့မယ်အိတ်ဖိုးဖြစ်သွားပါလားမနေနဲ့အိတ်ဖိုးဖြစ်သွားပါပြီခလူးစာပြစ်တွေတော့ချက်လှုပ်လှုပ်နေရယ်နော်ဟမ်ဟိုကြီးတော့တော့မရရဘူးဟိုကြီးစပွဲတွေရှိနေတော့ဟာအရေရရအရေအဲ့ရအဲ့ရအဲ့ရငိုက်ပါယူတာအဲ့ရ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 ငိုက်ရယူရတယ်အဲ့ရကရရတာမင်းတော့မင်းကြီးဘောသာကြီးရတယ်ဒီနေ့ခုနကမင်းကမင်းကယွန်လို့တယ်ဟာလားဘယ်လိုလဲဟမ်မင်းချက်ကြီးပဲသွားတော့ဒီဘာသာနဲ့ဖြတ်တယ်အတော့မအားတယ်သွားတော့ဒီဘာသာနဲ့ဖြတ်တယ်ခုချက်ကြီးတော့မြန်မာနဲ့ဆိုတော့အကောင်နဲ့မပေါင်းနဲ့ဘယ်လောက်ပေးရမလဲပြောဟုတ်မလားလားအကောင်နဲ့မပေါင်းနဲ့ဘယ်လောက်ပေးရမလဲချက်ချင်းချက်ချင်းဟွာကြည့်ဆုံးလကတော့မြန်မာသားဖြတ်တော့ဇက်တချင်းနဲ့ကျွန်တော်ဖြတ်လာတယ်နိုင်ငံလုံးဒီကောင်တော့ကောင်မဖြတ်ဘူးလူဘယ်လောက်ပြောပါလဲဟမ်အဲ့ဖို့လူဘယ်လောက်ပြောပါယူမားသိန်းရောနဲ့ယက်ဒီနာမင်းကလည်းအချာတိတ်တယ်မင်းကအမကတော့ဖိုးအိတ်ပါဗျာနော်မပေါင်းနေသူမပေါင်းနေကဲနော်ဟာဒီပလာဇာကတ်နေရဗျာနော်ဒေးထိုးပဲသူကတော့ဒီကမ္ဘာလေးကတ်နေတယ်ဟုတ်တယ်ဒီကမ္ဘာလေးကတ်နေတယ်နော်
ဒီဘုရားဟန်ကြီးပလာဇာကနေပါတယ်။တရရပဲပြရလား။သူနဲ့တရရ။ချက်ကြီးကိုတရအပေါင်းလူပေါင်းပါနေ။ဘယ်နေရလဲ။ဘာရောချင်းနေစမ်း။အဲ့မင်းတို့ကဆောင်စရာပါလေ။ဒီကအတိအဝါ။ဟောဟန်ကြီးပလာဇာကတိအဝါ။ဘုရားမြန်မာတယ်ဆိုတာလေအောင်သားပိုင်ပြီးဟိုကကတ်လာတာ။အဲ့ဒါအဲ့ဒါတိအဝါ။ဆွေကတ်လာတာ။အဲ့မတိဟောငါအောင်။ရောက်နေဟန်နီပလာဇာတော့ပါပြီ။ဟန်နီပလာဇာမှာရွှေကတ်လာတယ်ဟုတ်ပြောနေဘယ်ကောင်မှမပေါ်ဘူး။အဲ့ဒီညနေနိုင်လေဆိုတော့တော်ပါတော့လို့။ဟိုမချင်တာဘူး။မချင်နိုင်ပါ။မပချင်နိုင်ပါ။ပွဲပြစပါကြ။နင်တော်စီရနော်။ဟုတ်ပါတယ်ဗျာနော်။เนี่ยเตปวยนี่ปวยชื่อโซสีนะวะเอ้ยบลาเรครูตะชิชื่อดูยาๆเลยป่าววะน้องเนี่ยมาปวยพี่ได้เลยมาไอ้โพบาเนาะป่าววะเนาะอันนี้ก็ป่าวไปดิไปมุบลาเนี่ยปกาไปชิมะเนี่ยตาอีตรงนี้ปกาเล่มมาวะโอ้ไอ้บา4 8บา4 8บาอ่ะดิโพนนะเราไม่ตีอูยะပါရရဲ5 8ပါเนาะ5 8ပါမင်္ဂလာ5 8ပါပတန်တူတူလေးပြောပါပါတယ်เนาะပတန်ရောက်ကမင်းမရောက်ပြီးပါဦးပတန်မရောက်ပြီးပတန်ဟုတ်တယ်ကတော့သဘောသူရင်းရဲ့ပတန်ရောက်ပတန်ဆက်တော့ပြင်မယ်ပတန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 ်ပြောပါလေပါလေပဒံကိုလေမလို့အောင်ပဒံလာအောင်ကျန်စံမဦးညာ950ပြောပဒံလာအောင်မကတော့85ပါ85ပါတော့မယူတော့လာပါအောင်လို့ပါအဲ့ဒါချက်တပည့်ချက်နေပေါ့ပါပဒံလာ85ပါပါပြီနော်ကျောင်းထဲဆိုတော့ချန်ချန်ပဲရှိမှာကျွန်တော်မိန်းမမနေချန်ရှိတယ်နော်အဲ့ဒါမှရှန်ရှိတယ်တကယ်ကိုသိန်းလာလေကိုသိန်းလာမသိဘူးကျွန်းနေပဲတည်ရဦးကျွန်းနေပဲတည်ရအဲ့ဒါဖုန်းနံပါတ်ပေးပါလားတဲ့တင်စားတက်ခြင်းလို့ပါတဲ့အဲ့ဒါမင်းကတင်စားဖုန်းနံပါတ်လားတဲ့အကရောဟမ်အလုပ်ပေါ်ဖြစ်ပါအပွဲလေအပွဲလေမင်းကဘိုးကြီးရတော့ပြောအဲ့အဲ့ဒါကတင်စားမပွဲလေဘိုးကြီးရေးကိုင်းနေတာမင်းကြီးနေတယ်လို့အဲ့ပတ်တိုင်းနေလို့ပါလို့ဖြစ်တော့ဘိုးကြီးဟာဘိုးကြီးတို့ရေးကိုင်းနေတာမင်းကြီးမင်းကပတ်တိုင်းမင်းကဝိုင်းဘိုးကြီးရဘိုးကြီးဟုတ်တယ်ဗျာအဲ့ပတ်တိုင်းကိုဟာအေးလိုက်တာဒီလိုကတော့စီးကြတယ်နော်လူလူလေဟုတ်တယ်ဆက်ပါလေတက်တော့ဘာလို့နေပြောနေလူလူလေမင်းမဆက်တယ်မကတော့585ပါ585ပါမင်းကဟာဗျာမင်းလေးကိုတစ်လုံးတိကျမှုပြီမင်းလည်းတော့ရမယ်ဒီလေဘူရောက်ပြောနေဒီရရောက်ကြပါယူလာကွာမင်္ဂလာ58ပါဗျာနော်58ပါအရှိမချင်းဝကြီးဒီခေါ်လဲမကြည့်အောင်ထိမှန်လာပဲမစလာပါဘာမသိဘောမသိဘောအမပြောဟုတ်တယ်ဟုတ်တယ်ကျွန်တော်ရောက်အောင်အားထားကြာချင်းခိုက်တယ်နော်မသိအောင်ဟာမသိအောင်ဟာဒီကောင်းပါလေကိုလာကြီးနဲ့တော်တော်ကောင်းသွားပြီနော်အမ85ပါဗျာနော်85ပါဗျာ85ပါနော်ဘယ်နာကွင်းလဲတဲ့ဟုတ်တရတော့ပါပါနော်တပင်ဒီအများကြီးကြားနေမှာပြကွင်းရလုံးလေးဘူမီယာရဲ့95ပါအဲ့မှာတော့95ဖြစ်သွားပြီနော်95ဖြစ်သွားပြီနော်အဲ့ဘောဒီအထိကနှလုံးသက်တာဟိုအတက်မိမပါဘူးကွာကျွန်တော်မသိဘူးဗျာနော်မိမရှိတာမရှိတာကျွန်တော်မသိဘူးဗျာဒီလေးချင်းတက်ပါလေဟာဘိုင်နိုင်ပါအခုချင်းပွဲမကြည့်ရတဲ့ဘာကြီးမိရလဲလို့ကျွတ်တော့ကောင်းပါမျက်နှာမဲ့ပဲဘိုင်နိုင်ပါဗျာဘာဘိုင်နိုင်ပါဦးရနေရဝါနာကြီးတယ်မဟုတ်ကောင်းပါလေရှိဘယ်နေရာမှသူသွားတယ်သူကဘာ95ပါ95ပါဟိုတော့အောက်ကနေတော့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 ဒီတော့ဘောဒီကအများကြီးနေနေဟုတ်ဘောဒီဖိုက်တယ်ဗိုက်တယ်မြန်မာမဖိုက်နိုင်ပါဗျာနော်ဖိုက်နိုင်ပါနော်နိုင်ဖိုက်နိုင်ပါဘောဒီလိုဆစ်နိုင်ပါနော်မဆစ်နိုင်ပါမဆစ်နိုင်ဖြစ်သွားပြီဗျာနော်ပြင်ချင်းနေချန်လိုက်ညာပြောပါဒီကိကန်နေလိုက်တဲ့ဖိုက်သူသွားကြနော်ဆစ်နိုင်ပါဆစ်နိုင်ပါတိုင်းခဏလေးကျွန်တော်ကြောက်ပြီဗျာနော်เกมปอกอีกครับ79ครับโอเคอมัด79ขึ้นไปแล้วเนาะ79ขึ้นไปแล้วเนาะ79ขึ้นไปแล้วครับบาเลตาอีกก็อมัดเปลี่ยนไม่ได้นะเนาะ79ขึ้นไปแล้วครับ79ဆိုတဲ့ရမှတ်နေမယ်ကျွန်တော်ရမှတ်ပါဘူးတော့နံပါတ်ကိုချက်ပါတယ်နံပါတ်ကိုကြိုးပါ
ပလာကြီးတို့ပဲပြန်ပြီးတော့ညီလိုက်ပြီးတော့ဒီလမ်းနိုင်ပါအမောကြီးဟုတ်ပါဘူးအေးနော်ဒီလိုတော့ဆက်ကြည့်ရမယ်နော်ဝေးပါလေနော်ဟုတ်ကဲ့ကျွတ်လိုက်ကျွတ်စားမယ်ကျွတ်စားတယ်ရန်များမယ်နော်စားမယ်စားနှစ်ယောက်စားကြတယ်မာလက်ကြီးကပြန်တွေ့ရဒီကောင်းလေးကဒီကောင်းနော်မာ97ပါဗျာနော်97လေးနဲ့လည်းပြင်ပြပေးရဗျာနော်ကဲဘီမင်းဒီနေရပါဟာခေါက်ကျိုးပေးရဟာလက်လံပါကွာမင်းကအเจ้าမပေးရတော့ပြီးရဲ့လို့ပြီးရဒီလေမေမေကကိုရတော်ပြောနေရပဲယူရဲယူယူလဲအမေကတော့ကျွန်တော်အန်ဟောကကျွန်တော်အန်ဟောလည်းပြောတာကဲအမေကတော့မာလက်7ဖြစ်သွားပြီဗျာနော်မတန်7မှာမတန်7မှာနမဖြစ်သွားပါရှင်နော်11 7ပါနော်ကဲဗီလာရဲ့စာပဲနှလုံးဒရိုက်ပေါက်တယ်ဗျာမ11 7ပါမတီးရောဟာမတီးရောဟာအောက်ခပိုင်မတီးရောဟာမတီးဘူးကွာခုတော့ဖိုက်ရေခုတော့ဖလိုက်လာဘာဖြစ်နေလဲ60ရှိတယ်အာဘီနေဦးလည်းကြည့်ကြည့်ပါလေဆက်တော့ရေကျန်ဒီလိုအာဘီနေရောမရှိဘူးဘယ်လိုလုပ်ပေးကြပါဦးလဲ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 ไอ้ 9 กว่าลูก 3 เนี่ย 2 เนี่ยนะพี่เอ้ยลูกไอ้ 9 กว่าเอ้าเลยล่ะมาซะเปลี่ยนไปดูตัวนี้เนี่ยช้ํามาไปยะดิบักครับพี่3 เนี่ยเนี่ย 2 มันเนี่ยดิบักช้ํามาไปยะดิ
ကျဲလို့ပြရပေးတာပေါ်ပါလေကျဲပါလေဗျာကုလားသွားလေကျွန်တော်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 ကျွန်မိတ်ဖက်ဖြစ်တဲ့တော့အပီကိုတော်မှာဘောလုံးဘွဲကာစီနိုဆလော့ဂိမ်းနဲ့အဆုံးစောလို့ရပါပြီနော်။ဟောက်ပွင့်ကြတော့ကွန်မန်မှာလက်တင်ပွင့်တာ။ဟောက်ပွင့်လာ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 တာ။